โอเคแกลเลอรี่ก็တော့ဟုတ်ပါတယ်ကျွန်တော်တင်ကမ်းသာကိုရက်လိုက်တော့မယ်မရက်ခင်ကျွန်တော်နည်းနည်းလေးတစ်ခုပွားပြင်မယ်ပြင်မယ်ဒီတင်ကမ်းသာဆုံးတက်မယ်ပေါ့နော်အဲ့တော့ဒီမှာပုံစံအားလုံးအရာနဲ့ဒါပေမဲ့ဒီအောက်ရောက်ဝိုင်းဒီပုံတော်တော်တင်ပြီးတော့ကြည်ညာသိမှာခုဖို့လေနော်အဲ့တော့ကျွန်တော်ဒီတက်ပုံကိုစင်တာမှာပုံပြတင်တယ်အဲ့ဒါကျွန်တော်ဘာလုပ်မလဲဆိုတော့ဒီကွန်တိန်နာကိုကျွန်တော်ကနာမည်ကိုကျွန်တော်ပြီးပစ်ကွန်လို့ပြီးလိုက်မယ်နော်ပစ်ကွာရပစ်ကွန်โอเคဘယ်ပစ်ကွန်လို့ပြီးလဲဘာမှာလဲဆိုတော့ image tt class html မှာနော်အဲ့တော့ image tt ရဲ့ CSS ကိုတွားမယ်ပြီးတော့၎င်းရဲ့ပစ်ကွန်ကိုကျွန်တော်လာပြီးတော့ POS idea ကိုပို့သရှင်ကို ABS ဆိုရင် UD absolute ဆိုပြီးတော့ကျွန်တော် check လုပ်လိုက်မယ်လုပ်ပြီးတော့အချိန်လေးကြည့်ကြည့်အောင်ကျွန်တော်ဘယ်လိုလာမလဲအဲ့ position absolute ဆိုတော့နှိပ်လိုက်ရင်တော့ position absolute လို့ဖြစ်တယ်နောက်မှရအောင်တော့ domain name ဆိုနောက်မှတူချောက်သွားပုံကြီးရနောက်မှဟုတ်နောက်မှနော်အဲ့တော့အပြည့်အနာမှာဖြစ်စေခြင်းမဖြစ်စေခြင်းနဲ့တူ z index ဆိုတင်မယ်နော် z index နဲ့ index index ပုံမှန်ထပ်ပူဝင်ရပါတယ်ကျွန်တော် z index ကိုထောင်းလို့ထားလိုက်မယ်အဲ့ဒါနဲ့ကျွန်တော်တို့ဒီမှာဆွဲတင်တဲ့အခါကျရင်တစ်ချက်နှိပ်လိုက်ရပေါ့ရှေ့မှာလာရောက်တယ်ရှေ့မှာလာရောက်ပြီမယ်တူကျွန်တော်ကဒီခေါ်ကြောင်ကျွန်တော်အပြည့်ဖြစ်ခြင်းတယ်အပြည့်ဖြစ်ခြင်းတော့ကျွန်တော်တို့ဘာလို့တင်လဲဆိုတော့ column id ကိုကျွန်တော်တန်းလို့လုပ်လိုက်မယ်တန်းလို့လုပ်ပြီးတော့ offset ကို1လို့ထားခြင်းမယ်ကျွန်တော်အဲ့တော့ချက်နှိပ်ကြည့်လိုက်ရင်ဒီလိုဖြစ်သွားမယ်ဘယ်ဘက်ကနေနဲ့ချားဖို့လိုလဲအဲ့တော့ offset ကို2လို့ပြောကြည့်လိုက်ရင် position အဆိုးလို့ဆိုပြန်လာမရှိဘူးကျွန်တော်ကโอเคဒါဆိုစင်တာကျတာလေနော်စင်တာကျတော့ဒါပေမဲ့ to line ရွှေ့နေတယ်မလားအပေါ်အောက်ရွှေ့တယ် to line မရွှေ့နေအောင်ကျွန်တော်ကဘာထားတင်လဲဆို position ကို fixed fix ဆိုပြီး position fit နဲ့ထားလိုက်အဲ့ဆိုရင်ကျွန်တော်ကဒီမှာလာပြီးတော့အောက်မှာနေလဲဒီမှာလာပုံမယ်နော်ပြီးတော့ကျွန်တော်ကတကယ်လို့ကျန်တဲ့နေရာမှာနေတယ်ကျန်တဲ့နေရာပုံမှာပေါ့နော်ဟိုအပြောင်းအလဲအားလုံးပုံနေလိမ့်မယ်အဲ့ခက်တာပေါ်တော့ပေါ်တယ်မပြောက်ဘူးဖြစ်နေပေါ်လဲပေါ်ပြောက်လဲပြောက်လေးဖြစ်အောင်ကျွန်တော်လုပ်တယ်နော်မပေါ်ပဲပေါ်အောင်လာနှိပ်လိုက်ရတယ်မလုပ်လုပ်တယ်ခုကပေါ်တယ်မပြောက်ဘူးပဲပြန်နာအဲ့ပြောက်တယ်ပြန်နာကျွန်တော်ပျောက်တာကိုပြောက်အောင်တော့လုပ်မပြောက်အောင်တော့လုပ်လို့ကျွန်တော်ဘာမှတအားစဉ်းစားစရာမလိုဘူးဒီမှာကျွန်တော်ဘတ်တန်တစ်လုံးထည့်လိုက်မယ် image ရဲ့အပေါ်မှာ PTDM ဘတ်တန် PTN PTN မှာကျွန်တော်အလွယ်ပဲကျွန်တော်က DEMG ရဲ့ danger ပြီးတော့ PTN SM ဆိုပြီးတော့ small button လေးတိဆောက်လိုက်မယ် high အားတို့ကျွန်တော်ကဒီအိုင်လေးပဲပြီးထားတယ်ချင်းဘလို့ရှိလဲကြည့်ကြည့်မယ်နှိပ်လိုက်ဒီမှာညာဘက်မှာပေါ်တော့တော်မလားဒီဘတ်တန်လေးอ่ะသူ့ကျွန်တော်ကဘယ်ဘက်မှာပေါ်ခြင်းလဲဆိုရင်ဘာလုပ်တင်လဲဆိုတော့ FOAD flow right ပဲကစ်ထားတယ်ဂျာလတာ FOAD မဟုတ် FOAD flow right ဒါဆိုရင်တော့ကျွန်တော်တို့ကပေါ်လဲပေါ်မှာညာဘက်ကိုလည်းရောက်နေမှာတော့နော်ညာဘက်ကိုလည်းရောက်နေမှာ PDN danger အလုံးမလောက်ဘူးလားဟောโอเค PDN SN နဲ့ရောသွားတော့နော် PDN danger ဟိုကြည့်လိုက် PDN danger ညာဘက်မှာပေါ်နေနေမှာဒီကောင်ကကျွန်တော်အောက်နည်းနည်းခြားခြင်းခြားလို့ရတယ်ပုံပေါ်မှာပေါ့ဗျာနော်ပုံမှန်အောင်နည်းနည်းချမယ်ဆို position ကို limit နဲ့အောက်ကိုကျွန်တော်ဆွဲချလို့ရတယ်ဒါပေမဲ့မချတော့ဘူးကျွန်တော်က PDN small စားတော့ big ပဲပြန်ထားလိုက်တော့မယ် PDN ပြီးတော့ကျွန်တော်တို့က close လို့ပဲနာမည်ပေးထားလိုက်မယ်ရှင်ဟို close နော် okay အဲ့တော့ကျွန်တော်မှနှိပ်ကြည့်လိုက် close လို့ပို့ button လေးပုံလာ close ကိုနှိပ်ရင်သူပြန်ပြောက်သွားမယ်နောက်တော့ကျွန်တော်ပြောက်တဲ့ mechanism ကဒီလိုမရေးတင်ဘူးကျွန်တော်အခုရေးမှာ image ttt component of ts မှာဒါပေမဲ့အဲ့လိုတော့မရေးတင်ဘူး button ကိုနှိပ်ရင်ကျွန်တော်ပုံဖြောင်းမယ်ဆိုအဲ့ကျွန်တော်ကအများကြီးပြင်မရှိရင်တော့လို့အလွယ်လေးပဲရေးလိုက်မယ်အဲ့တော့ကျွန်တော် click event ကိုဖမ်းမယ်ကျွန်တော် click event မှာ HTTP:// img:image ဆိုပြီးချက် method ကိုခေါ်ထားလိုက် high image method မရှိတော့ဒီမှာလာတိဆောက်လိုက် high image ကိုခေါ်တဲ့အခါကျရင် this.scert/image ကိုကျွန်တော်နားလို့လုပ်ပြင်မယ်နားလို့လုပ်ပြင်တယ်ဆို style တော့မမီဘူးเนาะဒီလုပ်ငန်းစဉ်ကအဲ့မဲ့အလုပ်တော့ဖြစ်သွားလိမ့်မယ်မယ်ဆိုဒီမှာကြည့်လိုက် close ဆိုပြန်ပြောက်သွားတယ် close ဆိုပြန်ပြောက်သွားတယ်ပုံပေါ်လာတယ် close ဆိုပြန်ပြောက်သွားဟာပုံပေါ်လာတယ် close ဆိုပြန်ပြောက်သွားမယ်ပုံပေါ်လာတယ် close ဆိုပြန်ပြောက်စားဖြစ်စားဖြစ်ပေါ့ကျွန်တော်လုံးလုံးလို့တော့ရသွားပြီမပုံတစ်ခုပဲနှစ်ချိန်နှစ်ရင်အလုံးမလုံးဘူးဖြစ်နေလိမ့်မယ်ဒီပြက်နာကိုကျွန်တော်နောက်ပိုင်းရှင်းတဲ့ပုံကျွန်တော်မပြောပြတော့ဘူးမိတ်ဆွေကိုပေါ့ရှင်းကြည့်လိုက်ဒါကတော့ကျွန်တော်တို့ကဟို sub နဲ့ m sub လောက်ပေးရမယ်ပြက်နာလေနော် okay အဲ့တော့ဒီတင်ကတော့လောက်ပဲမိတ်ဆွေကိုနောက်တင်ကတော့ကျွန်တော်က angular ရဲ့ live cycle hook တွေအကြောင်း